ီကျန်းမာကြမ်းခိုင်စွာနဲ့ဖွံ့ဖြိုးလာစေဖို့မိုင်းလုံးမှာပရိုတင်းကောင်စီယံဓာတ်အဖြစ်နဲ့နှိုးဆစ်စစ်ပါဝင်ပါတယ်အားပြည့်ဝစေဖို့ပရိုတမော့ဗီတာမင်နဲ့သတ္တုဓာတ်တွေအပြင်တန်တဲ့လေပြည့်ဝစွာပါဝင်ပါတယ်။ဒါကြောင့်သင်ကလေးအားအင်အားပြည့်ဝစေဖို့အရသာရှိရဲ့မိုင်းလုံးနဲ့အားပြည့်လိုက်ပါ။